People Spring ရဲ့ဒီနေ့စာသတင်းတိုးထွားအစီအစဉ်မှာဒီကနေ့ဒီဇင်ဘာလ24ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်စစ်ကောင်စီလက်မခံဘူးဆိုတဲ့သတင်းကိုဖတ်ပြခြင်းပါတယ်။မြန်မာရေးကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုမြန်မာနိုင်ငံကလက်မခံနိုင်ကြောင်းစစ်ကောင်စီကဒီကနေ့မှာတုံ့ပြန်ထုတ်ပြန်လိုက်ပါတယ်။ဒီလိုလက်မခံနိုင်ကြောင်းစစ်ကောင်စီကအကြောင်းပြရမှာမြန်မာနိုင်ငံရေးဟာပြည်ရေးသာဖြစ်ပြီးတော့နိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးအပေါ်ထိခိုက်သက်ရောက်မှုမရှိဘူးလို့ဖော်ပြပါဗျ။ဒါကြောင့်လုံခြုံရေးကောင်စီရဲ့လုံပိုင်권နဲ့မရှိတဲ့ကိစ္စရဲ့ဖြစ်တယ်လို့လည်းစစ်ကောင်စီကတုတ်ပြန်ပါဗျ။မြန်မာရေးကိုဖြည့်ရှင်းနိုင်ဖို့မြန်မာနိုင်ငံသားအသိဆုံးဖြစ်ပြီးတော့ပြည်ပနိုင်ငံတွေရဲ့ဖိအားပေးချောင်းဝင်ဆောင်ရွက်မှုတွေဟာအောင်မြင်မှုမရဘူးလို့လည်းစစ်ကောင်စီကဆိုထားပါသေးတယ်။ဖိအားပေးမှုတွေဟာအထောက်အကူဖြစ်မှာမဟုတ်တဲ့အပြင်လက်ခံမှာလည်းမဟုတ်ဘူးလို့စစ်ကောင်စီကကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ပေါ်သဘောထားထုတ်ပြန်ပါတယ်။နိုင်ငံကလုံခြုံရေးနဲ့ငြိမ်းချမ်းရေးကိုတာဝန်ယူရတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီဟာပြီးခဲ့တဲ့ရက်ပိုင်းကမြန်မာရေးအတွက်ဆုံးဖြတ်ချက်တရချမှတ်ခဲ့ပါတယ်။အဲဒီဆုံးဖြတ်ချက်ထဲမှာမြန်မာနိုင်ငံအတွင်းအကြမ်းဖက်မှုတွေရပ်တန့်ဖို့မတရားဖန်ထားသူတွေကိုလွတ်ပေးဖို့လူတို့ရဲ့ဆန္ဒကိုလေးစားလိုက်နာဖို့အချက်တွေပါဝင်ပါတယ်။လုံခြုံရေးကောင်စီဟာအရင်ကလဲမြမရေးနဲ့ပတ်သက်ပြီးတော့ကြေညာချက်တွေထုတ်ပြန်မှုပါတယ်။ဒီတစ်ခါတော့ကြေညာချက်မဟုတ်ဘဲကောင်စီရဲ့ဆုံးဖြတ်ချက်ဖြစ်သွားပြီးတော့လေးစားလိုက်နာရမယ့်အဆင့်ဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့မလိုက်နိုင်ရင်စစ်ကောင်စီကိုဘလို့ရေးယူမလဲဆိုတဲ့အဆင့်ထိတော့မပါဝင်လာသေးတာတွေ့ရတယ်လို့ NUG အစိုးရရဲ့လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်။ဆက်လက်ပြီးတော့ဗကိုးရိုးမာတဲ့စစ်ကောင်စီနဲ့ PDF တိုက်ပွဲဖြစ်ပြီးတော့နှစ်ဖက်အကြအဆုံးရှိတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ရန်ကုန်ကနေမိုင်190ကျော်သာကွာဝေးတဲ့ဗကိုးတိုင်းတောင်ငူခရိုင်ထဲကဗကိုးရိုးမာထဲမှာစစ်ကောင်စီနဲ့ PDF တပ်တွေကြားဒီကနေ့အထိ9ရက်တာထိတွေ့တိုက်ပွဲတွေဖြစ်နေပြီးတော့နှစ်ဖက်အကြအဆုံးရှိတယ်လို့သိရပါတယ်။တိုက်ပွဲအခြေအနေကိုဗကိုးတိုင်း PDF ကဒီကနေ့ထုတ်ပြန်ရမှာဗကိုးရိုးမာတွင်စစ်ကောင်စီတပ်နဲ့တောင်ငူခရိုင် PDF တပ်ရင်3500တက်တို့ကြတိုက်ပွဲဟာဒီဇင်ဘာလ15ရက်ကစတင်ဖြစ်ပွားတာလို့ဆိုပါရယ်ဒီကနေ့အထိထိတွေ့တိုက်ခိုက်မှုဟာ9ရက်တာကြာမြင့်လာပြီးတော့တိုက်ပွဲ17ချိန်မနည်းဖြစ်ခဲ့ကစစ်ကောင်စီဘက်က20ဦးကျော်သေဆုံးတယ်လို့ဗကိုး PDF ကထုတ်ပြန်ပါရယ် PDF ဘက်ကလည်း3ဦးကျော်ဆုံးပြီး2ဦးဒဏ်ရာရတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရယ်စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်တာမရှိပါဘူးပကော PDF ရဲ့ထုတ်ပြန်ချက်မှာဆိုရင်စစ်ကောင်စီဘက်ကအကြဆုံးမှာဗိုလ်မှူးအဆင့်ရှိသူပါတယ်လို့နာမည်နဲ့တကွဖော်ပြထားတာတွေ့ရပါတယ်။ဒါပြင်တိုက်ပွဲတွေတွင်ဆက်တနက်ပါဝင်တနက်9လက်နဲ့ခရဲန်တွေတင်စီရောက်မိတယ်လို့လည်းထုတ်ပြန်ထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ထိုင်းဆိုရပိုင်း PTT ရဲ့မြန်မာပြည်ရင်းကဓာတ်ဆီဆိုင်လုပ်ငန်းတွေရပ်ဆိုင်းမယ်ဆိုတဲ့သတင်းကိုဖတ်ပြခြင်းပါတယ်။ထိုင်းဆိုရပိုင်းစွမ်းအင်ကုမ္ပဏီ PDD လောက်မှာရှိတဲ့ကုမ္ပဏီဝဲတစ်ခုဟာမြန်မာနိုင်ငံမှာလုပ်ကိုင်နေတဲ့ရင်းနှံသယ်ယူပို့ဆောင်ရေးနဲ့တူလောင်ရေးလုပ်ငန်းတွေကိုရပ်ဆိုင်းတော့မယ်လို့ကြေညာလာပါတယ်။ဒီလိုရပ်ဆိုင်းရတာဟာမြန်မာနိုင်ငံအတွင်းအကြမ်းဖက်မှုတွေနဲ့မတည်ငြိမ်မှုတွေကြောင့်ဖြစ်တယ်လို့ကုမ္ပဏီဘက်ကထုတ်ပြန်လာတယ်လို့ဂျပန်သတင်းဌာနကြီးနီကေးကဖော်ပြပါဗျာ။အဲ့ဒီ PTT လက်ခွဲကုမ္ပဏီဟာ PTT ဓာတ်ဆီနဲ့လက်လီရောင်းဆိုင်လုပ်ငန်း PTT OR ဖြစ်ပြီးတော့ကမ္ဘောဇာစီးပွားအုပ်စုပိုင်းနဲ့ Bright Energy ကုမ္ပဏီမှာရှယ်ယာ35ရာခိုင်နှုန်းပိုင်ဆိုင်ထားတယ်လို့သိရပါဗျ။အခုတော့မြန်မာနိုင်ငံအတွင်းက PTT OR ရဲ့လုပ်ငန်းတွေကိုရပ်ဆိုင်းတော့မယ်လို့ကြေညာလာတာပါ။မြန်မာနိုင်ငံကလုပ်ငန်းကိုရပ်ဆိုင်းလိုက်ရတာဟာလူခွင့်ရေးကိုလေးစားလိုက်ရတာလို့ဆိုထားပြီးတော့မြန်မာပြည်ရင်းရဲ့အခြေအနေတွေကိုအလွန်စိုးရိမ်နေတယ်လို့ပြီးခဲ့တဲ့ကြာသပတင်းတွေကထုတ်ပြန်တဲ့ကြေညာချက်မှာပြောထားပါဗျ။ထိုင်းဆိုရပိုင်း PTT စွမ်းအင်ကုမ္ပဏီဟာမြမကန်းလွန်ပင်လယ်သဘာဝဓာတ်ငွေလုပ်ငန်းတွေကိုစစ်ကောင်စီနဲ့အကျိုးတူဆက်လက်လုပ်ကိုင်နေတာဖြစ်ပြီးတော့ထိုင်းနိုင်ငံကိုဓာတ်ငွေတင်ပို့နေတာပါ။ထိုင်းနိုင်ငံရဲ့သုံးဆွဲတဲ့ဓာတ်ငွေပမာဏရဲ့15ရာခိုင်နှုန်းဟာမြမကတင်ပို့တာဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မိုးဆိုးရွာဖြစ်စဉ်အတွက်တရားမျှတမှုရအောင်လုပ်မယ်လို့ KNDF ကတိပြုတယ်ဆိုတဲ့သတင်းကိုဖတ်ပြခြင်းပါတယ်။ကြားပြီနဲ့ဖရူဆိုမျိုးနဲ့မိုးဆိုကျေးရွာမှာအရက်သားတွေအစုလိုက်ပြုံလိုက်တက်ဖြတ်ခံရတာဒီကနေ့မှတစ်နှစ်ပြည့်ပြီဖြစ်ပြီးတော့ဒီဖြစ်စဉ်အတွက်တရားမျှတမှုရရှိအောင်လှုပ်ဆောင်မယ်လို့ကင်းဒီမျိုးသားများကာကွယ်တက် KNDF ကထပ်လောင်းကြေကွေပြုလိုက်ပါတယ်ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ24ရက်ကဖရူဆိုမျိုးနဲ့မိုးဆိုကျေးရွာမှာစစ်ဘေးရှောင်လာတဲ့ကလေးငယ်တွေအမျိုးသမီးတွေအပါအဝင်ဒေသခံ40နီးပါးကိုစစ်ကောင်စီကပြစ်ခတ်တက်ဖြတ်မိရှို့ခဲ့တာပါ
Diloyako, Moso Jivasi, sit down to Larry, sit down, sit down, Chavsachau Laukan, Chimian Day, Ma, Kamaya Dia Shaka, Julongera, Lo, KNDF Gasu Tavare. Moso ya Pissinha, Kini demu talon, whenever at the mine Pissin Pier, Madan Tentare Lule, KNDF Ga, Tipira, Duyabare. People spring at the knees at the end of 12 season, may Pierparation.